Hello, Gang Sanghao, ladies and gentlemen. My name is Wang Fukula, and I'm from sanigra.org. This is our HM Busy Free Lila. HM Busy Free is our daily HM Busy Free. HM Document is our time. Busy frame ကဘာလို့ပြောရလဲကျွန်တော်တို့တစ်ချက်ကြည့်ကြမယ် HTML basic frame နံပါတ်1 basic frame မှာကျွန်တော် document type ကိုချိန်ရတယ်ကျွန်တော်တို့ရေးတော့မှာ HTML document တစ်ခုအဲ့ဒီ HTML document တစ်ခုဖြစ်ကြအောင်ကျွန်တော်ချိန်ရတာပေါ့ချိန်ရတာကကျွန်တော်အဲမချိန်နိုင်လည်းမရဘူးလေရရပြဒါပေမဲ့ HTML version အမျိုးမျိုးပြောင်းခဲ့ဘူးလေနော် version အမျိုးမျိုးပြောင်းခဲ့ဘူးတော့ကျွန်တော်ကမချိန်နိုင်တဲ့ဘယ် version ကိုကျွန်တော်သုံးမှလဲသူတို့မသိဘူးအဲ့တော့ကျွန်တော်မိတ်ဆွေတို့ desktop ကိုပြန်ခေါ်ရမယ်ကျွန်တော်တို့အရင်တကန်းကတည်းကစောက်ခဲ့တဲ့ web design course ကိုတစ်ချက်လောက်ခွင့်လိုက်မယ်ပြန်ကြတော့ Luxon လို့ LESSONS Luxon ဆိုတဲ့ folder တည်ဆောင်မယ်အဲ့ဒီ folder ထဲမှာကျွန်တော်အလုပ်လုပ်မယ်နော်အဲ့တော့ဒီက Notepad++ ရှိတဲ့ software ရှိတဲ့နေရာကိုလာဖွင့်ဖွင့်ပြီးတော့ eclipse ကိုတစ်ချက်ဖွင့်ချလိုက်ရပြီနော်ဖွင့်ပြီးတော့ကျွန်တော်ဒီမှာလာပြီးတော့ဒီ file တစ်ခုတည်ဆောင်မယ်ပေါ့နော် file တစ်ခုတည်ဆောင်မယ်အရင်ကမတည်ဆောင်ခင်ကျွန်တော် language ကိုတစ်ချက်ပြောင်းထားလိုက်အခုကျွန်တော်တို့သုံးပြပါမယ် language ကဘာ language လဲဆိုတော့ HTML language ဟုတ်တယ်မလားအဲ့ HTML လို့ပြောင်းတာပြီးရင်ဒီမှာ HTML အဖွင့်ရေမင်းရရင်ကျွန်တော်က docdype.type ကို html လို့တစ်ချက်ကျင်ညာမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့မှာတိဆောက်မိတ်ဆွေတို့ကျွန်တော်မသိခင်က html html version 1နေ version 2နေ version 3နေ 3.1 နေ 3.2 နေစသဖြင့် version အမျိုးမျိုးရှိခဲ့ဘူးလေနော်။ version 4အခုကျွန်တော်ရေးတာ html 5 version ကိုရေးရမှာ။ဒီနောက်ဆုံးထွက်တဲ့ version က html 5 version အစစ်စစ်ပြောင်းလဲလာတယ်ပိုကောင်းအောင်လို့ tag တွေကိုပြောင်းလဲလာတယ်။ code တွေကိုပိုကောင်းအောင်အော် deploy လုပ်လာကြတယ်အခုနောက်ဆုံးရောက်လာတဲ့အဆင့်က html 5 အဆင့်အဲ့တော့ကျွန်တော်ရေးမယ်ဒီထဲမှာကျွန်တော်အခု html နဲ့ပတ်သက်တဲ့ code တွေရေးတော့မှာလေနော်အဲ့ code တွေရေးတဲ့ file ကို html document လို့ခေါ်တယ်အဲ့တော့ကျွန်တော်က html document တစ်ခုကိုဖန်တီးတော့မှာပေါ့ဖန်တီးတော့မယ်ဆိုရင်ကျွန်တော်ဖန်တီးတဲ့ html document ကဘယ် html version ကိုအသုံးပြုရေးမှာလဲဆိုတော့ကျွန်တော် number 1ကြီးညာပေးရတယ်အဲ့တော့ကြောင့်ကျွန်တော်ကလာပြီးတော့ docdype.html လို့ကျွန်တော်ရေးလိုက်တာdot.html လို့ရေးခြင်းက html version 5ကိုငါတို့အသုံးပြုမှလို့ပြောလိုက်တာ ਨੇ အတူတူပဲလीเนาะအဲ့မှာရေးတဲ့အခါကျတော့ကျွန်တော်က case sensitive မဖြစ်ဘူး html ဆိုကြပါစို့ docdype.html လို့ရေးလို့ရတယ်လို့ဒီလိုလဲရေးလို့ရတယ် docdype.html share ကြီးနောက်ကတည်းလည်းပြည့်နာမရှိဘူး docdype.html ဆိုပြီးတော့ share ကြီးနောက်ကတည်း share တည်းဘာမှပြည့်နာမရှိဘူးကျွန်တော်အဆင်ပြေလို့ရေးလို့ရတယ်အဲ့တော့အခုကျွန်တော်ရေးလိုက်မယ် docdype.html လို့เนาะဒါက HTML ရဲ့ document အမျိုးအစားကိုကျင်ရတာ။အောက်မှာကျွန်တော် document ကိုတိဆောက်တော့မှာမလား။တိဆောက်တော့မှကျွန်တော် document က document တစ်လျှောက်လုံးမှာသုံးတော့မယ် HTML version ကိုကျင်ညာလိုက်တာ။အဲ .html လို့ကျင်ညာခြင်းက document.html က HTML5 version ကိုကျင်ညာခြင်းပဲ။နော်။ Okay good. အားရပြီဆိုရင်ကျွန်တော်က .html ကျင်ညာပြီးွားရဲ့။နောက်တစ်ဆင့်ကျွန်တော် HTML က marketer language လို့မိတ်ဆွေတို့ကျွန်တော်သင်ခန်းစာတင်မှာသင်ပြခဲ့တယ်။marketer's language ဆိုတော့အမှတ်အတားပြုတာလေနော်အမှတ်အတားတွေမှာအဖွင့်ရှိလို့အပိတ်ရှိတယ်ဆိုကြပါစို့ကျွန်တော် html အဖွင့်ဒီမှာ html အပိတ်ပြန်ကြည့်မယ်နော် html အဖွင့်ရှိရယ် html အပိတ်ရှိရယ်ကြည့်လိုက်မယ်ပြန်ပြီးတော့ကျွန်တော်အဆုံးမှာကုန်တဲ့တော့ပြန်ကြည့်မယ်နံပါတ်1 document type ကိုကြီးညာတယ် html အသုံးပြုမဲ့ html version ပေါ့ပြီးရင်ကျွန်တော် html အဖွင့်ကိုရေးတယ်ပြီးရင် html အပိတ်ကိုရေးတယ်အဖွင့်နဲ့အပိတ်ကြားထဲမှာရှိရယ် code တွေအားလုံးကဘာဖြစ်မလဲ html code တွေဖြစ်မှာပေါ့ဘာကြောင့်လဲကျွန်တော်ကသူ့ကို html အဖွင့်ထပ်နဲ့ html အပိတ်ထပ်တို့ရယ်အာကြားထဲမှာရေးမှာဖြစ်တဲ့အတွက်ကြောင့်ရေးရမယ့်အားလုံးက HTML code တွေဖြစ်နေလိမ့်မယ်။ဟာအဲဒါကိုကျွန်တော်က HTML tag အဖွင့်နဲ့ opening HTML tag ပေါ့။ opening HTML tag နဲ့ closing HTML tag ကျွန်တော် comment မခံတော့ဘူးနော်။ opening opening tag tag နာမည်က HTML ပေါ့။ opening HTML tag နဲ့ CSS closing HTML tag တို့အသုံးပြုပြီးတော့ကျင်ညာပေးတယ်။ဘာကိုကျင်ညာလဲ HTML document ကိုဟော HTML code တွေကိုကျင်ညာတယ် HTML document ကိုကျင်ညာတယ်အပေါ်တော့ document အမျိုးအစား version အမျိုးအစားတုံးမဲ့ HTML version အမျိုးအစားဒီအောက်ကကြတော့ HTML document ကိုကျင်ညာတာအဲ့ဒီထဲမှာရေးမြအားလုံးက HTML document တွေက tag တွေဖြစ်နေလိမ့်မယ် code တွေဖြစ်နေလိမ့်မယ်စာရတွေဖြစ်နေလိမ့်မယ်ဟုတ်ပြီနော်အဲ့တော့နောက်ဆုံးကျွန်တော် HTML ကိုရေးခြင်းအဖွင့်နဲ့အပိတ်ကြားထဲမှာလာရေးပေါ့ HTML နဲ့ပတ်သက်တဲ့ code တွေကိုရေးခြင်းနော်သူကျင်ညာတာ HTML လို့ကျင်ညာတာမလားဟုတ်ပြီနော်အဲ့တော့နောက်တစ်ဆင့်ကကြတော့ကျွန်တော်က hashtag တဲ့hashtag ထဲမှာကျတော့ကျွန်တော်က title tag ပါတယ်နော် hashtag ထဲမှာ title tag ပြန်ကြည့်မယ်ကျွန်တော်က html number 1 html tag ကိုကျွန်တော်အဖွင့်ရေးတယ်အပိတ်ရေးတယ်ပြီး html tag အထဲမှာhashtag ရေးတယ် hashtag အဖွင့်နဲ့ hashtag အပိတ်အဲ့တော့ကျွန်တော်ဒီမှာလည်းလာရေးကြည့်မယ် hashtag အဖွင့် hashtag အပိတ်
ဟာတဲ့အပွင့်နဲ့အပိတ်ကိုကျွန်တော်ပေပါချပြီးထားလိုက်မယ်နော်ဟုတ်ပြီနော်ဘယ်ထဲမှရေးတာလဲ HTML ထဲမှရေးတာဒီ HTML လို့ကြေညာထားတာ HTML document စတင်တည်ဆောက်ပြီးလို့ကြေညာထားတာဟိုပုံစံကကျတော့ HTML version ကိုကျွန်တော်ကြေညာထားတာ okay အဲ့တော့ HTML ရေးရရေးပြီး hashtag ရေးပြီးွားပြီနောက်ဘာလုပ်မလဲကျွန်တော်က hashtag ထဲမှာဘာရေးလို့ရလဲ link နဲ့ပတ်သက်တာတို့ data linking လုပ်တာတို့ပြီးတော့ subscript တွေရေးလို့ရတယ်အဲ့လိုပဲ title လည်းရေးလို့ရတယ်အတိုင်တဲကိုကျွန်တော်တစ်ချက်ရေးကြည့်မယ်နော်ဒီမှာလာပြီးတော့ HTML title ဆိုပြီးတော့ TIDIDE title အဖွင့်ပြီးရင် title အပိတ်ဖွင့်ရှင်အပိတ်ရှိရမယ့်ဆိုလို့ opening tag closing tag head to opening tag head closing tag title opening tag title closing tag ဆိုပြီးရှိရဟုတ်ပြီနော် title ထဲမှာ sorry မစီသေးဘူးနော်အဲ့တော့ title tag လဲကျွန်တော်ရပြီနောက်တော့ကျွန်တော်ထပ်သွားကြည့်လိုက်ရင် body tag ကိုပဲဆိုလို့တွေ့ရလိမ့်မယ်ဟုတ်ပြီနော်body tag ကိုထည့်တယ်ဒါပေမဲ့ body tag ကတော့တတိထားရမယ် body tag ကိုထည့်တဲ့အခါကျရင် head ရဲ့အောက်မှာထည့်မှာကျော်ပေါ့နော် head HTTP head tag ရဲ့အောက်မှာထည့်တာနော် head tag အတွင်းထဲမှာလည်းမဟုတ်ဘူး head tag ဟို HTML အပြင်မှာလည်းမဟုတ်ဘူး head tag နဲ့ level ချင်းတူရပေါ့ body tag ကအခုကျွန်တော်ထည့်ပြမယ်ဒီမှာလာပြီးတော့ body tag အပွင့်ပြီးရင် body tag အပိတ်ပေါ့ထည့်လိုက်ပြီနော်နောက်တစ်ခြားကြည့်ချင်ကျော်ကHTML tag ရှိတယ် HTML tag ထဲမှာ hashtag ပါတယ်ပြီးရင် body tag ပါတယ် hashtag ထဲမှာကျတော့ကျွန်တော်က title ကိုထည့်ပေးထားတယ်ဟုတ်ပြီနော်ကျွန်တော်ဒီ define ကိုကျွန်တော်စေးလိုက်မယ်မှာလာပြီးတော့ဒီ icon လေးတွေ့မလားစေးဆိုတဲ့ icon တူတစ်ချက်နှိပ်ပြီးစေးလိုက်မယ် desktop ပေါ်မှာကျွန်တော်ဒီဆောက်ခဲ့တဲ့ folder ရှိတယ် desktop ပေါ်တစ်ချက်သွားပြီးတော့ desktop ပေါ်တစ်ချက်သွားပါမှာလဲ desktop သူထဲမှာကျွန်တော် word design code ဆိုတာမျိုးစုတွေ့မလားကျွန်တော်ဒီဆောက်ခဲ့တဲ့ folder ရင်းဒီတကယ်တော့တိဆောက်ခဲ့တဲ့ folder အဲ့ဒီမှာ LESS1X Luxan သောက် folder ကျွန်တော်အဆုံးမှာပဲတိဆောက်လိုက်တဲ့ folder အဲ့ထဲကိုတွားပြီးကျွန်တော်က 001_HTML.basic.frame.html ဆိုပြီးနောက်ဆုံး extension ကို HTML နဲ့ရေးနော်ဘာဖြစ်လို့လဲကျွန်တော်တို့ခုရေးနေတာ HTML file နဲ့အဲ့တော့သူ့ရဲ့ extension က .html ဖြစ်ရမယ်ကျွန်တော်တို့ save ဆိုပြီးတစ်ချက်နှိပ်လိုက်ဒါဆိုရင် HTML file number 1 HTML file ကို save ပြီးသွားပြီတော့ကြည့်အောင်ကျွန်တော်တို့ desktop ပေါ်တစ်ချက်သွားအဲ့ထဲမှာကျွန်တော် word design code ဆိုတဲ့ folder ကိုသွားအဲ့ထဲမှာ lesson ဆိုတဲ့ folder ကိုသွားပြီး lesson ထဲမှာ 001_html_basic_frame.html ဆိုတဲ့ file ရှိတယ်ဟုတ်ပြီနော်ဆိုတော့ခု double click နှိပ်ပြီး run ကြည့်လိုက်မယ် run ကြည့်လိုက်ရင် browser မှာ run လာမယ်ဘာမှတော့မထူးခြားတယ်ယူဒီမှာကျွန်တော် URL မှာကျတော့ file တွေက c တွေက user တွေရတယ်နော် file ကတော့ကျွန်တော် local ကိုညွှန်းတာလေနော်စီရဲယူဇာတွေက data ရဲ့ desktop တွေက desktop ပေါ်ကနော် word design code တွေက lesson တွေက 001_html_basic_frame.html နော် okay နောက်ဆိုရင်ကျွန်တော် run နဲ့ file ရမှန်နေပြီမကြည့်လိုက် 001_html ဆိုဟိုထိပ်မှာ tab လေးမှာကျွန်တော်ဟို 001_html_basic_frame.html လို့ပြရမယ်နော်အဲ့ဒါကိုကျွန်တော်ဒီလိုလုပ်လို့ရတယ်ကျွန်တော်ဒီ file မှာရေးထားရမလားအမှလာပြီးတော့ကျွန်တော်ကHTML LESS 1 lesson 1ဆိုပြီးတော့ title ထဲမှာ HTML lesson 1လို့ကြီးညာပြီး control s နဲ့ save လိုက် save ရင်ကျော်ဒီပုံမှာလာပြီးတော့ enter ပြန်ခေါက်ကြည့်လိုက်အဲ့ဒါဆိုမင်းတို့ဟိုဘောထက်လေးကိုကြည့်ကြည့်နော်ဒီပုံမှာတော့ထက်နော်ဒီနားလေးနားလေးနော် HTML lesson 1လို့ပြရအောင်တွေ့ရနိုင်မယ်မင်းတို့နော်အဲ့ lesson 1လို့ပြနေတဲ့ထက်အဲ့တော့ပြောချင်တာကျွန်တော်တို့ဒီ title ထဲမှာရေးရမြတ်တန်ဖိုးအားလုံးက browser ရဲ့ tab ပုံမှာတွားရအောင်မယ်အခုကျွန်တော်ပြောင်းရေးပြမယ် HTML lesson 1လို့မရေးဘဲနဲ့ I amလာနေ HTML လို့ရေးလိုက်မယ်နော်ရေးလိုက်ရင်ကျွန်တော်ကလာပြီးတော့ browser ကိုတစ်ချက်ပြန်လာ refresh လုပ်လိုက်ကြည့်လိုက် I'm learning HTML ဆိုပြီးပြနေနေမယ်အဲ့တော့မင်းဆိုရတဘောပေါ့မှာကျွန်တော်တို့ title ထဲမှာရေးတဲ့မြား title tag အဖွင့်နဲ့အပိတ်ကြားထဲမှာရေးတဲ့မြားစာရတဲ့အားလုံးကအဲ့ဒီ browser ရဲ့ tab ပေါ်မှာတွားရအောင်မယ်ဆိုတဘောပေါက်တာဟုတ်ပြီနော်ကြည့်ပြီးရင်ကျွန်တော်က body ထဲမှာတစ်ခုခုရေးကြည့်မယ်ဥပမာဆိုကြပါဆို body လုပ်နေလေပဲကျွန်တော်ရေးလိုက်မယ်ထပ်မထည့်ပဲနဲ့နော် body လုပ်နေလေပေါ့အဲ့လိုရေးပြီး control s နဲ့ save လိုက်မယ် browser မှာလာ run ကြည့်မယ် run ကြည့်ရင် make sure ဘာတွေလုပ်နေလဲဒီထဲမှာမြင်ရဟုတ်ပြီနော်အဲ့တော့ make sure ကျွန်တော်တို့တဘောပေါက်ထားရမှာ body tag အဖွင့်နဲ့ body tag အပိတ်ထဲမှာရေးရမြတ်တန်မှုအားလုံးကပယ်တဲ့ကိုရအောင်မလဲအဲ့ဒီအဖြူအောင် area တွေကိုရအောင်မဒီအဖြူအောင် area တွေတစ်ခုလုံးနဲ့နော်ဒီအဖြူအောင် area တွေတစ်ခုလုံးပါဗျာဒီကဘာပါတာနော်အာဒီအကြီး area အကြီးတစ်ခုလုံးနဲ့ကိုရောက်လိုက်မယ်နော်ပမာရေးတဲ့တန်မှုတွေကလည်း body tag အဖွင့်ပိတ်ထဲမှာရေးတဲ့တန်မှုကဒီအဖြူအောင် area တစ်ခုလုံးနဲ့မှာရောက်လိုက်မယ်အဲ့တော့များများတိတအောင်လို့ကျွန်တော်ကအောက်မှာတချောင်းချားလိုက်မယ်။ဒါပေမဲ့တချောင်းချလိုက်တော့အလုပ်ဖြစ်မှာမဟုတ်ဘူးလေနော်။ဒီကတော့တွေ့ရပါပဲ။ဒါအဲ့တော့ဒီထဲမှာရေးမြအားလုံးက body ထဲမှာရေးမြအားလုံးကဒီကြားထဲကိုရောက်လိမ့်မယ်နော်။ဒီအဖြူရောင်ထဲကိုရောက်လိမ့်မယ်နော်။ဒ
ကျဒါတော့ HTML basic frame ပဲကျွန်တော်နောက်တစ်ခေါက်ထပ်ရေးပြမယ်မိတ်ဆွေတို့ဘောပေါအောင်ဆိုပြီးတော့အဲနံပါတ်1ကကျွန်တော်ဘာလုပ်လဲ document type ကြီးညာတယ် doc.type html လို့ကျွန်တော်ရေးလိုက်ရင်ဒါက html file နဲ့ရေးတဲ့ document ကိုတိစောက်တော့မယ်ဆိုတော့ကျွန်တော်ကြီးညာတာပြီးရင် document ရဲ့အဖွင့် html document အဖွင့်နဲ့ html document အပိတ်ကိုစရေးလိုက်တယ် html opening tag နဲ့ html closing tag သူရမှာကျွန်တော် head tag လိုက်တယ် head opening tag နဲ့ headclosing tag လို့လိုက်တယ်အဲဒီ head tag ရဲ့အောက်မှာပဲကျွန်တော် body tag အဖွင့်နဲ့ body tag closing body tag ဆိုပြီး body tag အပိတ်တို့ရှိလိမ့်မယ်ဟုတ်ပြီနော်ဒီ head tag ထဲမှာကျွန်တော်ရေးပါတိုင်တယ်ကိုရေးမယ်နောက်ပိုင်းကျရင်ကျွန်တော် script တို့ link တို့ရေးလိမ့်မယ်နော်ဒီ head tag ထဲမှာရေးရမြတ်ဟောတိုင်တယ်ထဲမှာရေးရမြတ် browser ရဲ့ tab ပေါ်မှာတွားရအောင်မယ်ဒီဘွားထပ်လေးနော် tab ပေါ်မှာတွားအောင်မယ်အဲ့တော့ကျွန်တော်ဆိုကြပါစို့ html alias 1 lesson 1လို့ရေးပြီးစေးလိုက်မယ်ပြန် browser မှာကျွန်တော်ဒီကောင် run ကြည့်လိုက်ရင် html lesson 1လို့ပုံနေနိုင်မယ် browser မှာ run တဲ့အခါလဲမိတ်ဆွေတို့ဒီမှာကျွန်တော် notepad plus plus ကဆိုရင် run launching chrome ဆိုပြီးတော့ google chrome မှာ run လို့ရတယ်အခု current file နေနော်ဒါဆိုရင် html lesson 1လို့ပဲပြနေနိုင်မယ်ပုံရဲမှာရေးရမြတော့ကျွန်တော် view area တွေရောက်တော့ရောက်မယ် im and wi dng writing something ပေါ့နော်အဲ့တော့ပေါ်ရမှာရေးမြတ်တံမိုးအလုံးကို browser ကို refresh လုပ်တဲ့ခါတိုင်း I'm writing something လို့ပြနေနေမယ် run ရင်ကျွန်တော်ဘယ်လို run လို့ရလဲအပေါ်က menu မှာရှိတဲ့ run tab ကိုတစ်ချက်နဲ့ drop down နေရမှာ launching chrome ဆိုရင် chrome မှာ run လိုက်မယ် firefox ရှိရင်တော့မိတ်ဆွေတို့ launching firefox ဒါမှမဟုတ်ရင် internet explorer တုံးလဲဆိုရင်လည်း launching ie ပေါ့နော်အကြေရပြီနော် save ထားတာလည်းမိတ်ဆွေတို့မရှုပ်ဘဲနဲ့ကျွန်တော်တို့ကဘာလုပ်လိုက်လဲ lesson ဆိုတဲ့ folder တိစောက်ထားတဲ့အတွက်ကြောင့်ဒီထဲမှာတွားပြီး001 underscore html basic frame ဆိုပြီးကျွန်တော်စေးလိုက်တာเนาะရပြီเนาะ doc type က document ရေးမဲ့ document ရဲ့ html version ကိုကြီးညာတာပြီးရင် html document အဖွင့်အပိတ်ပြီးရင် head tag အဖွင့်အပိတ်ပြီးရင် body tag အဖွင့်အပိတ် head tag အဖွင့်အပိတ်ထဲမှာ title tag ကိုထည့်တယ်ဒီတင်ကစားဒီလောက်တည့်ရေးမိတ်ဆွေတို့ okay ပြီနောက်တင်ကစားမှာကျွန်တော်က html heading နဲ့ html paragraph တွေကြောင့်ကိုတွားလေ့လာမယ်ကျေးဇူးများတင်ပါတယ် sampleicorder.org 14